မဲမင်္ဂလာပါရှင်စတာကုနာတင်နမှာကြိုဆိုပါရစေညီမဒီနေ့မျှဝေပေးမယ့်အကြောင်းအရာလေးကတော့ညီမကိုမေးထားတဲ့မေးခွန်းဖြစ်တဲ့ PowerPoint မှာ transition effect လေးတွေထည့်တဲ့အခါမှာညီတို့ကပုံမှန်ဆိုလို့ရှိရင် slide design မတူချင်ဘူးဆိုရင်ညီတို့က slide တစ်ခုချင်းစီကို transition effect လေးတွေကိုယ်တိုင်လိုက်ရွေးရတယ်ပေါ့နော်ဒီလိုလေးမဟုတ်ဘဲနဲ့ညီတို့ဒီကိုယ်တိုင်လည်းတစ်ခုချင်းစီလိုက်ရွေးစရာမလိုဘူးနောက်တစ်ခုကကျတော့ slide effect လေးတွေလည်းမတူစေချင်ဘူးဆိုရင်ဘယ်လိုသုံးလို့ရလဲပေါ့နော်ဒီမေးခွန်းလေးကိုညီမကဖြေပေးမှာဖြစ်ပါတယ်Okay ဆိုတော့ညီမတို့ကပထမဆုံးအနေနဲ့ slide တွေအကုန်လုံးကို select လေးပေးလိုက်ပါ control A key လေးနဲ့ select ပေးလိုက်ပါမယ်ပြီးတော့ညီမတို့က transitional ကိုသွားမယ်ပြီးပြီဆိုရင်မြားလေးကိုနှိပ်မယ်ဒီညမှာဆိုရင်တော့ random ဆိုတာလေးရှိပါတယ် random ဆိုတာကကျတော့ဒီ effect လေးတွေကိုသူက slide တစ်ခုနဲ့တစ်ခုမတူအောင်ထည့်ပေးမယ်ကိုကြိုက်တဲ့ design တော့ဖြစ်ရှင်မှာဖြစ်မယ်ပေါ့နော် Okay ဆိုညီမက random ဆိုတာလေးကိုနှိပ်လိုက်ပါမယ်ဟုတ်ပြီဒါဆိုညီတို့ပထမဆုံးအနေနဲ့ slide number 1 slide show လေးကြည့်လိုက်ပါမယ်နောက်တဲ့ slide ကလေးကိုနှိပ်ကြည့်မယ် Okay နောက်တဲ့ slide လေးကိုနှိပ်ကြည့်မယ်ဒါဆိုရင်တို့က slide တစ်ခုနဲ့တစ်ခုတည်း transition effect လေးတွေမတူပါဘူးเนาะအားလုံးပဲအဆင်ပြေပါစေရှင်ဒီအကြောင်းအရာလေးကအားလုံးအတွက်အကျိုးရှိတယ်ဆိုရင်အရှာမဲဆိုရင်လည်းတရားအောင် share ပေးသွားပါเนาะအားလုံးကိုကျေးဇူးတင်ပါတယ်ရှင်